ဘလဝေဝေဆက်သွယ်ရင်ကြီးကြီးလင်းလင်းမကြားရဘူးဖြစ်နေတယ်။ငါပြောတာသူကောင်းကောင်းမကြားရတယ်လို့သူပြောတာငါကောင်းကောင်းမကြားရဘူးဖြစ်နေတယ်။ပြတ်တောင်းပြတ်တောင်းဖြစ်နေတယ်။တယောက်နဲ့တယောက်ဘာမှမပြောကြတယ်လို့မျိုးတယောက်နဲ့တယောက်ဘာမှမကြားရဘူးဖြစ်နေတယ်။ဝူဝဝဖြစ်နေတယ်။မသေးမကွဲဖြစ်နေတယ်။သူစီကိုငါဆက်သွယ်လိုက်တိုင်းသစိမ့်တွင်စီကိုလွဲချော်ရောက်ရှိသွားတယ်လို့ငါစီကိုသစိမ့်တွေဟာအချိန်မရွေးမှားယွင်းဆက်သွယ်နေကြတယ်ကြားတစ်ချက်မကြားတစ်ချက်ဖြစ်နေတယ်အခြားလူတွေဆက်သွယ်မှုနယ်ပယ်အတွင်းမှာငါဟာဆက်သွယ်မှုနယ်ပယ်ပြင်ပအလိုလျောက်ရောက်ရှိနေတတ်သလိုဆက်သွယ်မှုနယ်ပယ်ပြင်ပရောက်နေသူတွေကြားမှာငါဟာဆက်သွယ်မှုနယ်ပယ်အတွင်းအထိတ်တလန့်ရောက်ရှိနေပြန်တယ်ပြက်ပြက်သားသားမကြားရဘူးဖြစ်နေတယ်တိုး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 ဖြစ်နေတယ်ငါတို့ဆက်သွယ်မှုကြည်လင်ကောင်းမွန်ကြိုက်ပါအခြားဆက်သွယ်မှုတွေဟာငါတို့သိတဲ့ဘာသာစကားကအစမသိတဲ့ဘာသာစကားအစုံအဖြစ်ပြက်မျိုးစုံအကြောင်းအရာမျိုးစုံနဲ့အလိုမတူဝင်ရောက်နှောက်ရှက်နေတတ်သလိုငါတို့ရဲ့ဆက်သွယ်မှုတွေဟာသူတို့ရဲ့ဆက်သွယ်မှုတွေအပေါ်ငါတို့ကိုယ်တိုင်ဘလို့မှသတိမထားမိလိုက်ပဲကျူးကျော်ခြေချလျက်သားဖြစ်သွားတတ်တယ်ဘာတစ်ခုမှမကြားရတော့ဘူးဖြစ်နေတယ်ပီပီတတ်တတ်မကြားရတော့ဘူးဖြစ်နေတယ်ငါတို့ရဲ့အလျော့ဝက်ဆုံးကိစ္စတွေကိုသူတို့အခါမလက်ကြားနေရသလိုသူတို့ရဲ့ထိတ်လန့်ကြောက်မက်ဖွယ်အကြံစီတွေကိုငါတို့ဆက်ဆက်ကြားနေရတယ်ကိုယ်အတန်ကိုပြန်ကြားကြားနေရတယ်ငါတို့ရဲ့ဆက်သွယ်မှုတွေဟာနေ့စဉ်နဲ့အမျှလျင်မြန်လာနေပေမဲ့လုံခြုံမှုတွေညော့နေလာနေတယ်ငါတို့ရဲ့ဆက်သွယ်မှုတွေဟာတဖြည်းဖြည်းကျယ်ပြန့်လာပေမဲ့တဖြည်းဖြည်းချင်းမြောင်းလာနေတယ်ငါတို့ရဲ့ဆက်သွယ်မှုတွေဟာငါတို့ရဲ့ဆက်သွယ်မှုတွေပဲဖြစ်ရမယ်လုံခြုံကောင်းမွန်ရမယ်တယောက်ပြောတာတယောက်ကြားရမယ်မင်းဘက်ကရန်ရသံတွေအဆက်မပြတ်ငါအတိုင်းသားကြားနေရတာပဲငါပြောတာတွေကိုမင်းကောင်းကောင်းကြားရရဲ့လားအခုပြောနေတာဘာလို့လဲ